ကျွန်တော်တို့မြန်မာနိုင်ငံရဲ့ future generation လူတွေကိုပိုမိုကောင်းမွန်တဲ့ education service ကိုပေးဖို့ဆိုတဲ့အိမ်မအကြီးကိုပိုင်ဆိုင်လာတဲ့ဆရာဦးအောင်ချစ်ခင်ဖြစ်ပါတယ် Welcome သာရာဦးငငယ်တော့ကကြီးလာရင်ငါစတင်စားမယ်လို့တုံးအောင်မစင်စားဘူးငငယ်တော့ဆိုဘယ်လောက်ထိလဲဆိုလို့ရှိရင်ကျွန်တော်စတင်နေတဲ့အချိန်မှာတော့ဟိုစတင်တဲ့အကြောင်းတစ်ခုလုပ်မယ်လို့စဉ်းစားမိတယ်အဲ့ကျွန်တော်တို့ဒါ next topic တစ်ခုကိုပြောပြလိုက်မယ်ဆရာ။ဟုတ်။အဲ့ topic ကတော့တကယ်တော့လူငယ်တွေတိုင်းစိတ်ဝင်စားတဲ့လူငယ်တွေတိုင်းလုံးဝ hot ဖြစ်တဲ့ topic တစ်ခုပါ။ဟုတ်။ဒါပေမဲ့သူတို့ရဲ့အမြင်မှာဟိုလွဲမှားနေရမျိုးလေးရှိရလို့ကျွန်တော်ရှင်းတယ်။အဲ့ဒါတော့ success ပါ။ success နဲ့ပတ်သက်တာပေါ့နော်။အခုတော်တော်များများကျွန်တော်ကြုံတွေ့ရတဲ့အခါမျိုးတွေမှာလူငယ်တွေက success ဒီ quick fix လုပ်လိုက်လို့ရမယ်။သူတို့ဟာတစ်ခုခုအလွယ်တကူလေးဥပမာ seminar တစ်ခုကိုသူ try လိုက်တယ်တရက် try လိုက်တယ် one day seminar တစ်ခု try လိုက်ရင်သူကုန်ပြီပါလေသူအောင်မြင်သွားနိုင်ပြီဒီဟာပေါ်မှာလို့တို့အဲ့လိုမျိုးုံကြီးတဲ့ဟာမျိုးကြီးကျွန်တော်တွေ့ရတယ်ပြီးလို့ရှိရင် तू ကအတင်းတန်းတစ်ခုတက်လိုက်တယ်3လဖြစ်ဖြစ်4လဖြစ်ဖြစ်တန်းတစ်ခုတက်လိုက်တယ်ပြီးွားရင် तू လုံးဝအကုန်သိသွားပြီအဲ့တော့ तू knowledge နဲ့ action နဲ့ကြားမှာ gap ဖြစ်နေတယ်လို့ကျွန်တော်မြင်ရတယ်တို့အနေနဲ့ဒါအောင်မြင်သွားနိုင်ပြီလို့တို့ကယူဆသွားကြတယ်အဲ့တော့အဲ့လိုပုံစံမျိုးယူဆရတယ်ဆိုတော့ဆရာရဲ့ဒီ success ပေါ်မှာမြင်တဲ့ဆရာရဲ့ definition နဲ့ခုနကျွန်တော်ပြောသွားတဲ့လူငယ်တွေအခုဖြစ်နေတဲ့ပုံစံမျိုးကိုဆရာနည်းနည်းသုံးသပ်ပြပါဟုတ်ကဲ့ဟုတ်ကဲ့ okay success อ่ะကိုယ့်ရဲ့တယောက်နဲ့တယောက်နဲ့ define လုပ်ပုံချင်းမတူနိုင်ဘူးเนาะဒါကတော့ကျွန်တော်အမြင်ပေါ့ဟုတ်ကဲ့ဒါပေမဲ့ဟိုတချို့ကြတော့ success อ่ะပတ်စံလို့မြင်တာပေါ့เนาะ material wealth အမဘာကစီးနိုင်လဲဟုတ်ကဲ့အဲ့ဒါဒါမှမဟုတ်နာမည်ကြီးတာလားအဲ့ဒါကိုတချို့က success ဆိုထင်တယ်ဆိုတော့လူငယ်တွေအတွက်ကအဲ့ဒါတွေကအရေးကြီးရင်ကြီးမှာပေါ့เนาะဆိုတော့သူတို့အတွက် definition of success อ่ะအဲငွေနဲ့ fame နဲ့ဖြစ်ဖြစ်ဟုတ်ကဲ့ money နဲ့ fame နဲ့ပေါ့အဲ့ဒါဖြစ်ဖြစ်ဆိုတော့တယောက်နဲ့တယောက်တော့မတူကျွန်တော်တို့အတွက် success อ่ะကျွန်တော်အောင်မြင်လားလို့မေးကျွန်တော်မအောင်မြင်သေးဘူးလို့ပြောဘာလို့ဆိုတော့ကျွန်တော်လိုချင်တာဒါမဟုတ်သေးဘူးကျွန်တော်လိုချင်တာတက္ကသိုလ်ကတက္ကသိုလ်ရုပ်လည်းမထွက်သေးဘူးဟိုတက္ကသိုလ်ဖြစ်အောင်လုပ်ရမယ် steps တွေအများကြီးကြံနေတယ်เนาะနောက်တခြားဘာတွေလုပ်ရှာရအများကြီးပဲရှိသေးတယ်အဲ့ဒါတွေကျွန်တော်မရောက်ဘူးဆိုရင်ကျွန်တော်အောင်မြင်တယ်လို့ကျွန်တော်လည်းမခံဘူးအဲ့တော့ဘာလို့အောင်မြင်လဲလို့ပြောကျွန်တော်လည်းမသိဘူးလို့ပဲပြောမှာဘာလို့ဆိုတော့ဒါမဲ့ခုနပြောရမေးရတာကောင်းတယ်เนาะ success อ่ะအခု seminar လေးလုပ်တယ် motivational talk လေးလိုအပ်တယ်ကျွန်တော်ကလိုအပ်တဲ့အပိုင်းရှိတယ်လို့ကျွန်တော်ယူကြည့်တယ်ဟုတ်ကဲ့အဲ့တခုတည်းနဲ့တော့မပြည့်စုံဘူးခုနပြောတဲ့ knowledge နဲ့ action ကြားမှာဘာလိုနေလဲခါလေးကျရင်အဲ့ဒီ motivation လိုတာဟုတ်ကဲ့ကျွန်တော်အရင်တော့ဟိုးတော့တက်ဖူးတဲ့ဟာရှိတယ်အဲ့လိုပဲဟိုမလေးရှားလာ training တခုပေါ့နော်ဟုတ်ကဲ့ဆိုတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒီမှာ visioning ကိုလုပ်တဲ့ဟာတွေသင်တာတွေရှိတယ်အဲ့ဒါကအခုအများကြီးသုံးဝင်လားဆိုတော့လုံးအသုံးဝင်တယ်အသုံးဝင်တယ်အဲ့တော့knowledge လိုတယ် motivation လိုတယ် pay action လိုတယ်ဆိုတော့ဟိုအဲ့ဒီဟာကိုပေါင်းဆက်နိုင်ဖို့ကတော့ကိုယ့်ပုံမှာပဲမူတည်တယ်ကျွန်တော်တို့လည်းလာမယ်ဒီအတန်းတက်ပြီ manager ကြီးလုပ်လို့ရပြီဟုတ်ကဲ့ MBA က300ကျော်ကုန်တယ်ဆိုတော့ဘာအမှခံချက်ရှိလဲပြပဘာအမှခံချက်မှမရှိဘူးဒါပေမဲ့ဘာနဲ့တူလဲခင်ဗျာကားတစ်စီးဝယ်တယ်လို့ပဲဟုတ်ကဲ့အဲ့ကားကြီးဝယ်ပြီးတော့ခင်ဗျာဟိုငွေဆောင်ရောက်သွားလားဆိုတော့ခင်ဗျာတက်မောင်းသလားမမောင်းတော့တန်းရက်ထားရခင်ဗျာငွေဆောင်လည်းမရောက်မန္တလေးလည်းမရောက်မော်လမြိုင်လည်းမရောက်ဘဲမှမရောက်အဲ့တော့ you need your MBA sure လုပ်ပါ motivation တန်းသွားတက်ပါဒါပေမဲ့ဘလို့ပေါင်းဆက်မလဲအဲ့ဒါကခင်ဗျားကိုယ်တိုင်လုပ်ရမယ်ဟုတ်နော်အဲ့ဒီ motivation class မှာအဲ့ဒါကိုသင်ပေးရဆိုရင် very good တချို့ motivation class တွေအဲ့ဒါကို focus လုပ်တဲ့လူတွေရှိတယ်ဟုတ်ကိုယ့်အကူမနဲ့မိုးလင်းလာရင်ခင်ဗျားဘာလုပ်မှာလဲ do you know မသိဘူးမသိသိအောင်လုပ်မယ်အဲ့ဒီဟာတွေကအဲ့ step တွေကလိုတယ်ကျွန်တော်တို့ဒီမှာကဟို soft skills ဘိုင်းမှာငငယ်တုန်းကတိတ်ပြီးမရလောက်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့မိဘတွေကအရင် control လုပ်တယ်ဟုတ်ဆိုတော့လူတွေဒီ self management လုပ်အောင်မရှိဘူးမိုးလင်ဟဲ့မအိပ်သေးဘူးလားမထသေးဘူးလားထမင်းစားတော့လေဘာလို့အများကြီးစားတာလဲဟာပိုစားအောင်ဟာစားဟုတ်ကဲ့အကုန်လုံး every little detail ကအိမ်ကပြောတယ်ဟုတ်ကဲ့ဆိုတော့ကိုယ့်အကောရက်တည်ရမယ်ဆိုတဲ့အချိန်လဲကြောက်အဲ့ဒီ voice ကခုနပြောတဲ့ခေါင်းထဲက voice မရှိဘူးကျွန်တော်ကအဲ့ဒီ voice ကရှိရတယ်မရှိလို့မရှိတော့ဒုက္ခရောက်တယ်လေဆိုတော့ဟိုကျွန်တော်ပြောပြနေကြအမေရိကန်ကကြောင်းတက်တယ်အသက်20ဟုတ်တယောက်တည်းသွားနေတယ်အမျိုးတွေမရှိတဲ့နေရာကိုရွေးတယ်ဘယ်အမျိုးမှမရှိဘူးကောင်းတယ်အမျိုးတွေမဟုတ်အဲ့တော့ဖုန်းဆက်သေးဟုတ်ကဲ့အိမ်ကလည်းသိဖုန်းဆက်အဲ့တော့ဘာဖြစ်လဲပေါက်ကြရဖြစ်ပေါက်ကြရဖြစ်ထမင်းမစားဘူးကိုယ့်အကူသိရမလားဟုတ်ကဲ့ဆက်တဲ့ကိုယ့်အကူစဉ်းစားအဲ့ဒီချိန်ကျမှအဲ့ဒီ voice ကတက်လာဆိုတော့အဲ့ဒီ voice ကဟိုနောက်မလေးရှားကြောင်းတက်တယ်အဲ့ဒါတက်လာအဲ့ဒါမှဒီမှာဒါကြီးလုပ်လို့ရအောင်ဒီအချိန်ရောက်လာရင်ကိုယ့်ကိုလာပြီးတော့ဟဲ့မယ်လို့သိမရှိဘူးဟဲ့မယ်လို့မရှိဘူးရှိရရှိရကျောင်းသားတွေ customer တွေcomplain နေဆိုတာကိုယ့်ကိုဟဲ့ပြီးရယ်ဟာကိုကအဲ့ဒါတော့နားထောင်ရတော့ပေါ့နော်ဟုတ်ကဲ့ဆိုတော့
အဲ့ဒီဟာတွေကဟို soft skills ခေါ်ပါတော့ဟုတ်ကဲ့ခုနပြောတဲ့ success workshop တို့ဘာလို့ကဘာကို focus လုပ်တယ်လဲအဲ့ clarity အဲ့ဒီခေါင်းထဲမှာရှင်းသွားတယ်စိတ်ထဲမှာရှင်းသွားတယ်ငါလုပ်ချင်တာဒါပဲငါဒါတွေလုပ်ရမယ်ငါ့ဘာငါတာဝန်ယူရမယ်အဲ့ဒါသင်ပေးရဆိုရင် it's very good တတ်တယ်လုပ်ရမယ်နော်ဆိုတော့အဲ့ combination ရှိဖို့လိုတယ်ကျွန်တော်တို့ theory ပိုင်းမှာလည်းအဲ့ဒါနဲ့သွားချိန်ပါဘာလို့ဆိုတော့အဲ့ချင်စိတ်ပေါ့ motivation ဆိုချင်စိတ်စားခြင်းစိတ်သွားခြင်းစိတ်လှုပ်ခြင်းစိတ်เนาะအဲ့တော့ဟို confidence ကျနေတယ်အဲ့ဒီ workshop ဒီအဲ့ဒီကိုတွန်းပေးသလားတွန်းပေးရင် there's value ဒါဒါလည်းတန်ဖိုးရှိရမယ်တခုပေါ့เนาะအဲ့တော့ဟိုလှုပ်တက်တဲ့အတန်းတော့တက်ဒါမဲ့ကိုသုံးသလားမသုံးသလားဟုတ်အဲ့ဒါကျွန်တော်တို့ကိုယ့်ပုံမှာမှုတည်တယ်အဲ့တော့ကျွန်တော်ကြောင်းမှာလည်းသင်ပေးတယ်အောင်မြင်တဲ့လူရှိတယ်မလှုပ်တဲ့လူရှိတယ်တချို့အကောင်းဆုံးမေ့သွားပြီဟုတ်ကဲ့ fine အဲ့တော့ဘာလုပ်လို့ရကကားဝယ်ထားပြီးတော့ကားကတန်ကြီးတက်သွားဆိုတော့ဒီမိုးရေမှာပြက်ထားလိုက်တန်ကြီးတက်သွားဆို then you can't blame the you know school ကြောင်းလာပြီးတော့အပြစ်တင်လို့မရဘူးပေါ့နော်ဆိုတော့သုံးပြောင်တော့လည်းတိုက်တွန်းရတာပေါ့လေဟုတ်ကဲ့ဆရာ okay ဆရာအခုကျွန်တော်နောက်မင်းမေးခွန်းကလေအခုဆရာရောက်နေ situation ကအချို့တွေကကြတော့ပြဿနာလို့ပေါ့နော်အပြင်ကဟိုလူငယ်တွေအနေနဲ့ဆိုရင်တို့ရဲ့သုံးသပ်နိုင်တို့ရဲ့ one of the excuse ပုံစံမျိုးပေါ့ oh ဟိုရှိရဟိုmaybe risk kit ဖြစ်မယ် maybe ဟိုဟာဖြစ်လို့ဒီဟာဖြစ်လို့ဟို support သူကနိုင်ငံမှာကြောင်းတက်ခဲ့လို့ပါဟိုဟာဒီဟာဆိုရဲဟာရှိကျွန်တော်အဲ့ဒီဟာတွေသူတို့ပို့ပြီးတော့ clarity ရှိစေချင်တာပို့ပြီးတော့သူတို့ဟိုဘူးဘယ်ဟာအဓိကဘယ်ဟာအတမညာဘယ်လိုပုံစံမျိုးဖြစ်နေလဲဆိုတာကိုသိချင်တော့ကျွန်တော်ဆရာကဒီကြောင်းကြီးစမထောင်ခင်ဒါလွန်ခဲ့တဲ့ဒါ10 years anniversary ဆိုတော့ဒီကြောင်းကြီးစမထောင်ခင်အချိန်ကာလစထောင်ဖို့ဆရာရေးလဲပြင်ဆင်တဲ့အချိန်ကိုကျွန်တော်တစ်ချက်ပြန်ခေါ်ွားခြင်းနဲ့အဲ့ဒီအချိန်မှာတော့maybe ဆရာမှာခုနပြောတဲ့ soft skills တွေတခြား resource တွေရှိမယ်ပေါ့နော်အဲ့ဒီနေရာမှာကျွန်တော်အခုဟို list 4ခုလောက်လုပ်လိုက်မယ်အဲ့ဒီနေရာမှာနှစ်ခုလောက် cross လုပ်လိုက်ပြီးတော့ဆရာနှစ်ခုလောက်ပဲရွေးပြီးသွားရမယ်ဆိုရင်အခုချိန်မှာပြန်ပြီးသွားရမယ်ဆိုရင်ဆရာဘယ်နှစ်ခုကို priority ထားပြီးရွေးမလဲဆိုတာလေးကိုကျွန်တော်စိတ်ဝင်စားရဲဆရာသိချင်တယ်အဲ့တော့ကျွန်တော်4ခုကိုဆရာကိုပြောပြပါမယ်ဆရာပထမတစ်ခုက skills ပါဆရာမစားတင်တာတော့ပါတော့နောက်တစ်ခုကတော့ talent ပေါ့နော်ဒါ born with this ပေါ့ဆရာဒီဟာဆရာရဲ့ naturally ဆရာကျွမ်းကျင်နေတော်တယ်ဘိုင်း talent နောက်တစ်ခုကတော့ of course money ပါဆရာgradual capital ရှိရဲ့နောက်တစ်ခုကတော့ဆရာ strategy ပါဘယ်လိုပုံစံမျိုးဒီဟာကို startup ကနေဘယ်လိုပြောင်းအောင်လုပ်လဲ strategy အဲ့တော့၄ခုရှိရဲ့ maybe ဆရာစခဲ့တော့၄ခုလုံးရှိနေရှိမယ်ဒါပေမဲ့အဲ့ဒီနေရာမှာအခုအချိန်မှာပြန်စပြီးဆရာနှစ်ခုပဲ pick လုပ်ရမယ်ဆိုရင်ဆရာဘယ်နှစ်ခုကို pick လုပ်မလဲဆရာ strategy first strategy ရပါ strategy ဆိုတာရေးရှည်ကိုကြည့်ရပါတော့နော်ရေးရှည်ကိုအများအားကြည့်ရအစတည်းကငါဘယ်နှစ်နှစ်ဘာလုပ်မယ်ဆိုရင်ဟာရစင်သာထားပြီးသားဘယ်လို approach လုပ်မယ်ဆိုရဟာပေါ့နော်အဲ့ဒါမပါရင်တော့လိုအပ်ခဲ့မှာဟုတ်ကဲ့အဲ့ဒါမပါရင်လိုအပ်ခဲ့မှာဆိုတော့အဲ့ဒါတော့လိုအပ်တယ်ဟုတ်ကဲ့เนาะကျွန်တော်တို့နာမည်ပေးတာဟော strategy first ဆိုရလေအဲ့ဒါပဲပေးချင်တာမဟုတ်ဆိုတော့ကျွန်တော်တို့နိုင်ငံမှာတော်တော်များများစူလွယ်နတ်လွယ်တည်ရမလားအဲ့လိုမျိုးလေးလောက်ကြဟုတ်ကဲ့လောက်ကြပြီးတော့မလောက်ချင်တော့ဆိုတာမျိုးဆိုတော့ကိုယ်လည်းလောက်ခဲ့တယ်ကိုယ်လည်းအဲ့ဒါခဏခဏလောက်အဲ့တော့ဟိုရေးရှည်ကိုကြည့်ရတယ် strategy ဘိုင်းဘာလုပ်မယ်ဘာအဲ့ဒါကြီးခဏ vision တွေကဘာလဲအဲ့ဒါရေးကြည့်skill နဲ့ talent เนี่ยတော့ချိန်နေလို့မြင်တယ်တချို့ကမွေးတဲ့ပါတယ်တချို့ကသင်ယူရတယ်ဟုတ်ကဲ့เนาะကျွန်တော်ကမွေးတဲ့ပါတယ်လို့ကိုယ့်အကိုသိမထင်ဘူးကိုယ့်ဆရာသမားတွေကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ဖြတ်သန်းလာတဲ့ဟာကကိုယ်ဒါသင်ပေးထားတာပဲเนาะအဲ့ထက်ကနေကိုယ်ဘာဘလောက်ယူလဲပေါ့เนาะကျွန်တော်တို့အမ internship 3လတော့ဆင်းတယ် based advertising မှာဟုတ်ကဲ့ကျွန်တော်အများအားပြောတယ်အဲ့3လမှာကျွန်တော်တက်လာတဲ့ creativity အဲ့ graphic ကိုဘယ်လိုကြည့်တယ်လဲ advertising ကိုဘယ်လို approach လုပ်လဲသုံးလာပဲဒါပေမဲ့အခုတက်တီစားမကုန်နော်ကိုကိုမတွေဟိုဆရာသမားတွေကျေးဇူးတင်တယ်ဒါကကိုယူတတ်မှာနော်ဆိုတော့အဲ့ဒါအရေးကြီးတယ်လို့ထင်တယ်အဲ့တော့ skill နဲ့ talent เนี่ยကျွန်တော်ထင်တယ်ဟို talent မရှိရင်ပိုကြိုးစား skill ရအောင်လုပ်ပေါ့နော်ဆိုတော့အဲ့ဒီနှစ်ခုကတော့ခုနကကိုယ့်ရဲ့ personal capability ကိုပဲဆိုလိုတဲ့အတွက်အဲ့ထက်ကဟိုရွေးပါဆိုတော့ skills ပေါ့နော်ဘာလို့ဆိုတော့ဟို talent น่ะတစ်ခါလေးကြာရင် market နဲ့ fit မဖြစ်တာရှိတယ်โอเคกูอ่ะยังมาการ์ตูนซွဲต่อเลยอะคุกแค่การ์ตูนบูมมาเต็มมาผัดเชิงสวยไอ้เทเลนน่ะไอ้มาฟิตมาผิดတော့โอเคมาผิดတော့สอดีกว่าบลูเชปอยู่มั้ยสวยบลูชุ่ยอยู่มั้ยไอ้อ่ะสกิลโอเคဟုတ်တယ်မလားအဲ့တော့ maybe commercial art ဘက်ကိုသွားมาล่ะဒါမှမဟုတ်ရှင်ဘလူတခြားဟာเนี่ยပြောင်းอยู่တယ်အဲ့ဒါ skills ဆိုတော့ကျွန်တော်တို့ skills and strategy ကိုရွေးကြတယ်နော် skills and strategy ကိုရွေးကြတယ်ပတ်စံอ่ะရှိနေမလုံးနေတော့တိုင်စားပြန်မှန်းတတ်တာเนาะအဲ့တော့เทเลนน่ะတော့talent อ่ะมวยเนี่ยป่าละแต่ว่า fit ไม่ผิดอะไรဖြစ်နိုင်တယ် so always have to reshape အများအားပြောင်းအောင်ဟုတ်တခါတည်းချို့ talent အရန်ကောင်းလို့ရှင့်အပြင်းကြီးပါအောင်ဆိုမလုပ်တော့ဆိုတော့ငါဒါတော့တော်ရဲ့သားနဲ့ငါ့ကိုလူတွေကဘာလို့ appreciate မလုပ်လဲကိုယ့်ကိုထိုင်တနာတယ်ဆိုတော့တရားလားဆိုတော့
there you have to reshape အဲ့ဒါပြောင်းကိုပြောင်းယူရမယ် appreciate မလုပ်ဆိုတာခင်ဗျား market နဲ့သဟဇာတာမဖြစ်နေဘူးဆိုရင်ခင်ဗျား reshape လုပ်ရမယ်အဲ့ဒါပဲပေါ့နော် okay ဆရာဟုတ်အဲ့တော့ဟိုကျွန်တော် next question ကတော့ဆရာ values နဲ့ပတ်သက်တဲ့အပိုင်းမှာဟုတ်ကျွန်တော်မြင်တာဒါမှန်တယ်လည်းမှန်တယ်မှားတယ်လည်းမှားမယ်အပြင်လူတယောက်အနေနဲ့ဆရာကိုမြင်နေနေရမှာဆိုဆရာ values ကိုတံပိုးထားတယ်လို့ကျွန်တော်တို့ကဟိုမြင်ရတယ်ပေါ့နော်ဒါလူတွေကလည်းတွတ်တူ value ထားတာချင်းနေရမတူကြပေါ့နော်အဲ့တော့ဆရာရဲ့ top 3 priorities မှာ value ထားတဲ့အရာကိုကျွန်တော်သိချင်ပါတယ်ဆရာဟုတ်ဟုတ်အဲ့တော့ value ဆိုတော့ကျွန်တော်မြင်တာတော့ပတ်စံတဲ့အရေးကြီးတာပေါ့နော်အပေါ်ကမပါအရေးကြီးလေပေါ့ဆိုတော့ဟို personal value ဆရာတော့ရှိပါတယ်ဒါပေမဲ့ဟို business value ပေါ့နော် business strategy first ဆိုရင်ကျွန်တော်တို့ကဟိုအစတွေကပြောတယ် learning service profit ပေါ့အဲ့တော့ learning က number 1 ပဲအဲ့တော့ learn မလုပ်ချင်မလားねအားလုံးကအကြောင်းသားရောဆရာရောအကုန်ဝန်ထမ်းရောအကုန်လုံးက learning က priority number 1 ဖြစ်အောင် service လည်းအရေးကြီးတယ် service ဆိုတာကူညီပေးရစီပဲသူများဘာလုပ်ပေးရမလဲအများအား ready ဖြစ်နေရမယ် profit ပိုင်းပေါ့နော် profit ဆိုရင်လည်းကျွန်တော်တို့က for everyone လို့သုံးတယ်So service for everyone, learning for everyone, profit for everyone. ပညာရေးကိုကျွန်တော်မြင်တဲ့အမြင်ကဟိုပညာရေးမှာ profit မရှိရဘူးဟုတ်လားနော်စေတနာဝါဒနာအနစ်နာနဲ့ပဲသွားရမယ်ကျွန်တော်တိတ်မယုံဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံရဲ့အနေအထားကိုကြည့်လိုက်ပညာရေးဘယ်လိုအခြေအနေရှိလဲဟိုလူတယောက်ကသူ့သားသမီးကိုဆရာဖြစ်စေချင်တာမရှိနိုင်ဘူးမရှိနိုင်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ဆရာဖြစ်ပြီးအနစ်နာခံရမယ်ဆိုတော့ဘယ်သူကအနစ်နာခံကြလဲဟိုအနစ်နာခံရတယ်အခုကမခံအောင်မဟုတ်ဆရာတွေဒီနစ်နာမှုတွေရှိရဲ့ဟုတ်ကဲ့ဒါပေမဲ့အနစ်နာခံခိုင်းတာအတိတ်ပဲမရှိဘူးဟုတ်နော်အဲ့တော့ choice ကဘာဖြစ်လာလဲတော်တယ်ဒါပေမဲ့အော်မိသားစုကြွေးရအောင်မယ်ငါဆရာလုပ်လို့မဖြစ်တော့ဘူးဆိုတော့အဲ့တော့စာသင်မဲ့လူတွေရော့အောင်မှာပေါ့နော်အဲ့တော့ဟိုအရေးကြီးတာ professional ဖြစ်တာပိုအရေးကြီးနိုင်တယ်အဲ့တော့ profit ဒီဆရာတွေအတွက်လည်းဟို financial rewards ရှိတယ်နော်ငွေကြေးအပြင်တို့လည်းအတိုင်းတာတစ်ခုကြီးရရတဲ့နာရရမယ်ကျောင်းသားတွေနော်ကိုယ့်ရဲ့ကိုယ်နဲ့လာပတ်သက်တဲ့လူတွေဒီ financial rewards မဘစ်နက်စ်ကူဖွင့်ထားရဗျာလာတဲ့လူကပတ်စံပို့လို့ကျင်လို့လာတာပေါ့ဟုတ်တယ်မလားအဲ့တော့တို့အတွက်ကလည်းရင်းနှီးထားတာပတ်စံပို့ရအောင်ပေါ့နော်နောက်အဲ့ဒီဘောပဲနောက် service ဆိုလဲဝန်ထမ်းတွေအတွက်အကုန်လုံးအတွက်ဒါ service ရှိရတယ်ပေါ့လေဒါကတော့ကျွန်တော်တို့ဒါ business နဲ့ပတ်သက်တဲ့ဒီ strategy first မှာဒီ learning နဲ့ပတ်သက်တဲ့လုပ်ငန်းတွေရဲ့ value ဆရာအဲ့လိုပေါ့ personal values ကတော့ဟိုကိုကခေါင်းမှာဒါလှုပ်ချင်လှုပ်တယ်မလှုပ်ချင်မလှုပ်ဘူးမလှုပ်သင့်အောင်ထင်ရင်အာမလှုပ်ဖို့ကိုကကိုဖြောင်းဖြားနော်ဆိုတော့ဒီအဲ့လိုပဲသွားတယ်ဆိုတော့တခါလေးကြာရင်ငါငတ်နေမှာမဟုတ်ဘူးဆိုတော့ profit ကဘယ်တော့မှတော့ motivation အကြီးမဟုတ်ဘူးဟိုငါကားကြီးဝယ်စီးမယ်ဆိုတော့ never my priority ဆိုတော့ကျွန်တော် driver အဲ့ရမလာဘူးကိုယ့်ကကိုကျွန်တော် driver စားတော့ရှိရဲ့ဟိုဟိုဟွာလေးစားခြင်းနဲ့ဒါလေးစားခြင်းနဲ့အဲ့မှာလည်းဟိုအရန်စေးကြီးရရောက်စားရလည်းမဟုတ်ဟိုတနေ့တနေ့အဲ့ဒါနဲ့ပဲပျော်ရွှင်မှုကအဲ့ရမလာဘူးဟုတ်ဆရာခုနခြေတဲ့ခြေနဲ့ဆက်ဆက်နေပေါ့ကျွန်တော်နောက်မေးကွာဘာလဲဆိုတော့ဆရာဒီ motivation အဲ့ဟာလည်းလူငယ်တွေကြားထဲမှာဒါရေပန်းစားတဲ့ topic တစ်ခုပေါ့နော် motivation မရှိဘူးဖြစ်နေရတော့ motivation ကအရင်ရှိရဒါပေမဲ့ဘာလို့ကမှမသိဘူးဖြစ်နေရတော့ပေါ့နော်အဲ့တော့ဆရာနဲ့စကားပြောတဲ့အခါမှာဆရာဒါဆိုရင်အများကြီးဆရာ10နှစ်တာကာလပတ်လုံးဒီမှာဆိုရင်အခြေအနေစိုးရာတွေရောအကောင်းအထည်တွေရောအများကြီးကြော်ဖြတ်ခဲ့တယ်ဆရာ motivation က what motivates you the most ဒီဟာဘယ်ကနေပြီးတော့ဆရာလာလေဆရာရဲ့ motivation နဲ့ပတ်သက်တဲ့အပိုင်းဆရာခုနပြောရတဲ့ပတ်စံကတော့အဲ့လိုကြီးဆရာကို drive မလုပ်စေဘူးလို့ဆရာပြောတယ်။ဘယ်ကနေပြီးဆရာကို drive လုပ်စေလဲ။ဟုတ်ကဲ့ညီတိုင်းကျွန်တော်ရဲ့ motivation ကတော့တက်လိုက်ကြလိုက်ပေါ့နော်။ဟိုအများအားတော့ကိုယ့်အကူပဲဆွဲထူရတာပဲ။နော်ကိုယ့်အကူပဲ motivation ကပြန်ပြီးရယူရတာ။ခြင်စိတ်ပြောက်သွားတယ်၊လှုပ်ခြင်စိတ်ပြောက်သွားတယ်ဆိုရင်ကိုယ့် purpose ပြန်ကြည့်ရပါပေါ့နော်။အဲ့တော့ငါဒါတွေလှုပ်ထားတာပါလေ။ဒီခါလေးကြာရင်လေခုနပြောရတဲ့ငတ်တဲ့ဟာ motivation ပဲ။အခုဆိုလို့ရှိရင်လေငါဝန်ထမ်းတွေကြွေးထားအောင်မယ်။ငါဝန်ထမ်းတွေတာဝန်ရှိတယ်။အဓိက personal responsibility ကကျွန်တော်တို့အရေးကြီးရလို့ထင်တယ်။ဟိုကိုလှုပ်တာကိုဆိုရင်မကောင်းဆိုရင်ဒါကိုလှုပ်တာ။ကိုတာဝန်ယူရမယ်။အဲ့တော့ကိုဝန်ထမ်းနေဆိုရင်ကိုတာဝန်ယူရမယ်။ကိုเจ้าသားရေကိုတာဝန်ယူရမယ်။အဲ့တော့ငါเจ้าမှာလာလှုပ်နေတယ်။ငါလှုပ်မှာလာလှုပ်နေငါတာဝန်ယူရမယ်ဆိုရင်ဟာတော့သူတာဝန်ယူရင်ကိုတာဝန်ယူရဆိုတဲ့အပိုင်းအမြဲတမ်းရှိတယ်။ဟုတ်ကဲ့။ဆိုတော့ဟိုတာဝန်မယူတဲ့ကောင်တွေကတော့နှစ်၄ယောက်လောက်ဖြုတ်ပလိုက်တာရှိတယ်။เนาะဆိုတော့ဟို they don't care ဆိုတော့ I don't care ပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီဟာ motivation ရှိတယ်လို့ပြောလို့ရတယ်။ဆိုတော့ဟိုအများရန်သူများအတွက်အများရန်စဉ်းစားပေးရတယ်စဉ်းစားပေးရတယ်စဉ်းစားပေးရဆိုတော့ဟိုငါ့စီမှာလာလို့လို့ဟိုဆိုရင်ငါတောင်းဝန်ရှိတယ်ငါဘာလုပ်ပေးရမလဲအဲ့ဒါကျွန်တော်အတွက် motivation နောက်ကျောင်းသားတွေလည်းဒီလိုပဲဟိုငါ့ကျောင်းသားတွေငါ့စီလာဆိုငါ့စီလာပြီးတော့မှအဆင်မပြေဘူးဆိုရင်ငါဘာထပ်လုပ်ပေးလို့ရတယ်ဟုတ်ကဲ့အဲ့ဒါ motivation ပဲကိုယ့်အတွက်စဉ်းစားလိုက်ရင်ခုနပြောလို့ပဲငါကားကြီးဝယ်စီးချင်လို့ဆိုတော့
အကားကြီးလည်းမမတ်ဘူးအိမ်မှာတော့မှကိုကိုအဖေဆိုရင်ကားကားကောင်းကြိုက်တယ်သူကကားကောင်း gadget စီကြိုက်တယ်ဆိုကျွန်တော်ဆိုပြောကားစီးလို့ရတော်ပြီပေါ့ဘာလို့သိရမလားဟိုဟိုဘယ်သူမှကို့အတွက်အဲ့ဒါရင်မကြည့်ဘူးဟိုနေတာလည်းရင်မကြည့်စားစားတာတော့ဟိုစားစရာရှိရပါအဲ့တော့တကယ် motivation อ่ะကိုယ်နဲ့ပတ်သက်တဲ့လူတွေကိုကိုယ်အကောင်းဆုံးဘာလုပ်ပေးရမလဲအဲ့ဒါကိုယ့်အတွက်အရေးကြီးတယ်ဆိုတော့နောက်တစ်ခုကအာဘာလဲဆိုတော့ဘာမှလုပ်စရာမသိရောတခါလေကြာရင်ဘာလုပ်အောင်မသိရောအဲ့ဆို game ဆိုတာ game ဆိုတာဘာလို့ဆိုတာ game မှာ structure ရှိရဲ့ဒီ game နိုင်မို့ဒါပြီးမှာဆိုရင်ကျွန်တော်ကအဲ့ဒါလေးပြီးအောင်ဆော့လိုက်ဆော့လိုက်ရင်အနည်းဆုံးတော့ဟိုရောင်နေစိတ်ကနည်းနည်း focus ပြန်ရအောင်ပြီးတော့ပြန်ဖြတ်ရတာပေါ့နော်မဟုတ်ရင်မအိပ်ပဲဆော့ရတယ်ပဲဖြစ်ကုန်ဆိုတော့ဟိုကြောင်းလာပြီဆိုတော့ game ဆော့လိုက်ပြီး game ဖြတ်ပြီဆိုရင်ရုံးရလူတွေအာနာတာပဲသူတို့သိချာလောက်အောင်ဆိုသိရခေါင်းထောင်လာပြီဆိုကျွန်တော်က focus ကမြင်သွားပြီဆိုတော့သူတို့ပြောပြီအဲ့ဒါဟိုအလုပ်မယ်ဒါလုပ်မယ်ဒါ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 ဆိုမြင်သွားတာပဲဟုတ်ကဲ့အဲ့တော့ဟိုတုံးတန်တော့လေအကုန်လုံးကဈေးပါပဲနော်ကျွန်တော်ငယ်ငယ်တော့လည်းရုပ်ရှင်ကြည့်တယ်ရုပ်ရှင်ကလည်း motivation ပဲခါလေးကြရင် motivation ကရုပ်ရှင်အရာဟို learning ကနေရာတိုင်းမှာရှိရပဲဆိုတော့အော်ကြည့်လိုက်ပြီအော်အကျန်သူတော်မှအဲ့လိုလုပ်နိုင်တာဟိုနေ့တော့ဆိုdocumentary တခုကြည့်ရဲ့ဟလာဟိုရှီဝမ်ဒီရှီဝမ်ဒီဘယင်လေရှီဝမ်ဒီဘယင်အကြောင်းဆိုတော့အဲ့တော့မှာဆိုအာဒီဘဲကကြမ်းလိုက်လားဟောနော်အာဒါမျိုးကြီးလုတ်သွားတာပေါ့နော်ဆိုတော့အဲ့အဲ့လိုပေါ့ motivation ကတော့နေရာစုံကနေယူတန်းတော့ရတာပဲဟိုတစ်ခါလေးကြရင်တော့ဟိုဒါမဲ့အရေးကြီးတာသူများစီကမမျှော်ဘူးပေါ့သူများစီကမမျှော်ဘူးရီးစားစီကမမျှော်ဘူး manager စီကမမျှော်ဘူးဟိုငါ manager ငါ့ motivation လည်းမပေးဘူးဆိုတာမျိုးအထိုင်မျော်နေတော့ခင်ဗျာသွားပြီကိုယ့်အကူနေရာတိုင်းကနေယူတတ်ဖို့ပဲဆိုတော့ဟောပြီးတော့နောက်တစ်ခုကလေဒါကျွန်တော်ရဲ့ကိုယ်တွေ့ပေါ့နော်ကျွန်တော်ကိုယ်တွေ့ဆိုတော့ကျွန်တော်ရောင်း team ကလူတွေရောဆရာရဲ့ဒီ service ပေးတဲ့ဆရာ service ကိုတတ်မှတ်ထားတဲ့ standard level ကညံ့တယ်လို့ကျွန်တော်တို့ခံစားရတယ်ကျွန်တော်တွေ့ရတယ်ပေါ့နော်ကိုယ်တွေ့မှာဆရာ service ပေးတာအကြောင်းသားတယောက်ကိုဘာလို့ဆိုတော့ဆရာကမှန်တယ်နှစ်ဖက်လုံးပိုင်းမှာပါနေဆရာတယောက်အနေနဲ့အကြောင်းသားတွေကိုစာသင်ပေးရမယ် educate လုပ်ပေးတယ်အဲ့ဒီအပြင်ကဒါ business တစ်ခုအနေနဲ့ဆရာအကြောင်းသား customer ပြန်ဖြစ်သွားတယ်ဆရာဟုတ်တယ်အဲ့တော့ကျတော့ client service ဖြစ်သွားတယ်သူတို့ဆရာ service ပေးရတာမှာဆရာရဲ့ personal responsibility ဆရာခုနပြောသလိုပဲဒီဟာမှာတာဝန်ယူမှုတွေကဆရာဟိုအတားငါလည်းမဆိုင်ဘူးဟောမဆိုင်ဘူးဆိုတာတက်ပို့ပြီးတော့သူတို့တာဝန်ယူမှု service ပေးမှုကဟိုပုံမြင့်တယ်လို့ကျွန်တော်ခံစားရတယ်ဟုတ်အဲ့ဒီဟာကဘယ်လိုပုံစံမျိုးနိုင်ငံမှာကျွန်တော်တွေ့ရခဲ့ဟာပြောလို့တာဝန်ယူရဲ့ဒီဟာ client service ကိုအကောင်းဆုံးပြောင်းပေးရဆိုတဲ့ပုံစံမျိုးဆရာကဘယ်လိုပုံစံမျိုးတွေးခေါ်ယူစားတာပြီးတော့service standard ကိုညှင်ထားတာလားဘယ်လိုပုံစံမျိုးဆရာ service ပေးအဲ့လိုတည်ထားတာဆိုတော့ကျွန်တော်ခေါင်းထဲမှာတော့ဟိုသူတို့လည်းပြောတယ်ကိုချင်းစာဖို့ပေါ့နော်ကိုချင်းစာဖို့ငါသာဆိုရင်ကြိုက်မလားအများရန်ဈေးဝယ်တဲ့သူဘက်ကကြည့်ကြည့်ရောင်းတဲ့လူဘက်ကပဲကြည့်ရင် excuse မျိုးစုံပေးတယ်အဲ့ဒါလုံးလို့မရဘူးဟိုကအဆင်မပြေဘူးဟုတ်ကဲ့သူတို့လည်းအများရန်ပြောရတယ်ခင်ဗျားအဲ့မှာကြောင်းသားခင်ဗျားပတ်စံပေးထားတဲ့လူခင်ဗျားဘယ်လောက်ဒေါ်သာထွက်မစဉ်းစားကြည့်နော်ဒီလိုနေထားမှာဆိုရင်ခင်ဗျားဘယ်လောက်အထိလိုချင်မလဲအဲ့ဒါလုတ်ပေးရမယ်။အဲ့လုတ်ပေးရမယ်။မဟုတ်ရင်ဝတ်လေလေနဲ့နော်။အဲ့တော့ဟိုကိုတာဝန်သူများပတ်စံအလကားယူခွင့်မရှိဘူး။ဒါကျွန်တော်တို့ကြောင်းမှာပထမဆုံးပြောရတဲ့ဟာ။ပတ်စံယူပြီးတော့မလုတ်ပေးရင်အဲ့ဒါခင်ဗျားခိုးတာနဲ့အတူတူပဲ။ဆိုတော့ယူထားရဆိုရင်ဘယ်လောက်ထိတာဝန်ရှိလဲ။နော်အဲ့ဒါလုတ်ရမယ်။ဆိုတော့ဟိုကြောင်းပညာရေးရဲ့သဘောကတော့ဟိုချိန်ချိန်ချင်းမှချိန်တာပေါ့နော်။ learning နဲ့ teaching ကတော့ချိန်တယ်။ဟိုပတ်စံယူထားလို့အကုန်လုံးအောင်ရမယ်။အဲ့လိုတော့ဘယ်တော့မှမယူစားဘူး။ဘရောမမယူစားဘူး learning opportunity ကိုပေးဖို့ကကျွန်တော်တို့တာဝန်သင်ယူမှုအခွင့်အရေးကျွန်တော်တို့ကပေးရမယ်မယူရင်သူအဲ့ဒါကျွန်တော်တို့ကလူတိုင်း certificate ထုတ်ပေးရမယ်လို့တော့မယူစားဘူးအဲ့ဒါကြောင့် service ကဒုတိယအဆင့်ဖြစ်တယ်ကျွန်တော်တို့ခုန value ပြောတဲ့အချိန်မှာဒါပေမဲ့ကျွန်တော်ရဲ့ service ခံယူချက်ကတော့အဲ့ဒါပဲကိုချင်းစာကြည့်နော်ပြီးရင် emotional distress ကိုကြောင့်စိတ်တော့ကအဲ့ဒီဟာကိုတာဝန်ယူရမယ်ကိုကြောင့်စိတ်တော့ကအပေါ်ရန်လုတ်ပေးလို့မရအောင်ကိုကြောင့်ဘလို့စိတ်တော့ကဖြစ်တယ်အတမ်းမရှိဘူးចောင်းသူတယောက်ចောင်းသားတယောက်ရောက်လာဘလောက်ထောသားထွက်မစင်းသားကြည့်တနေ့လုံးလှုပ်လှုပ်လာတယ်နော်အဲ့ဒါသူတငယ်ချင်းနဲ့ချိန်ထားတဲ့ event ဖြတ်ဖြတ်မယ်နော်လာတယ်အတမ်းမရှိဘူး respect မရှိတာဒီចောင်းသားចောင်းသူ respect မရှိကျွန်တော်ဘာလို့အဲ့ဒါပို့တည်ကျွန်တော်ចောင်းသားလှုပ်လာနှစ်ပေါင်းများစွာအတမ်းပေါင်းလို့ပြောလျှောက်တက်တယ်နော်နောက်ကျွန်တော်တို့ចောင်းမှာပြောတာဘာဖြစ်နိုင်လဲဟို receptionist အစားဘယ်ဝန်ထမ်းမဆိုចောင်းသားကို तू တပည့်လို့ထင်တယ်ចောင်းသားဒီ तू တပည့်မဟုတ်ဘူး तू တပည့်မဟုတ်ဘူးကျွန်တော်စာသင်အောင်ကြောပြောတယ်ဆရာတပည့်ဆိုတာအတန်းထဲမှာသင်နေတဲ့ခဏလေးမှာပဲကျွန်တော်သင်တာကို तू appreciate လုပ်တယ်ဒါပဲငါကတသက်လုံးဆရာကြီးပါလို့ဘယ်တော့မှမတွေးဘူးတွေးလည်းမတွေးသင့်ဘူးလို့ဘာလို့ခုနပြောပြီးသူတို့ကိုထက်တက်တဲ့လူအများကြီးပဲ
သိရမလားအဲ့ဒါသွားပြီးတော့ငါဆရာကြီးသွားလို့အဲ့ဒါတေးဖို့ပဲရှိတယ်လို့အဲ့ဒီလုပ်ငန်းပြည့်စည်ပြီဟုတ်ဆိုတော့အပေါ်ကပေးတဲ့ service တွေဘယ်တော့မှမကောင်းဘူးအများအားအောက်ကျုပ်ပေးရမှာကျွန်တော်စာသင်နေတယ်ဆင်းသွားတယ်အကြောင်းသူပြည့်စည်ပြုတ်ကြကျွန်တော်ကောက်ပေးလိုက်မှာပဲအဲ့ဘာဖြစ်လဲအဲ့ဘာဖြစ်လဲအခါလေးအမိုက်ကြကောက်ထည့်လိုက်တာပဲအဲ့တော့ဆိုတော့အာငါဘာကြီး you can never provide a good service အဲ့ဒီလိုမျိုးဟိုမာနကြီးခံနေသေးရတော့ဘယ်တော့မှ service ပေးလို့မရဘူးရောင်းရလူတွေလည်းပြောတယ်ရှက်ဖို့ကောင်းတာ service ပေးတာရှက်ဖို့ကောင်းတာမဟုတ်ဘူး service မကောင်းတာရှက်ဖို့ကောင်းတာလို့သူများပြောအဲဘလို့မရိုင်းတာဘလို့ပြောနေလဲမသိဘူးအဲ့ဒါရှက်စရာကြီးလို့ဆိုတော့အဲ့ဒါတော့ကျွန်တော်တို့ဟာဒါစတဲ့ဟိုဟာဒီဟာကိုအမြဲတမ်းသင်တာဟုတ်ဆိုတော့ဒါကတော့ကျွန်တော်ဟိုစဉ်းစားတဲ့ပုံစံလို့ထင်ပါတယ်အဲ့ဒါလည်းခုနပြောရဲ responsibility ပေါ့နော်အဲ့ sense of responsibility ကအရေးကြီးရလို့ထင်တာမဟုတ်ဘူး။ဘာလို့ဆိုဆရာရဲ့အာကျွန်တော် case လေးတစ်ခုကြုံမှုတာရှိတယ်ပေါ့။ဟုတ်။အဲကျွန်တော်မျိုးရဲရပဲခဏလို့ဆိုဆရာစီမှာတက်တယ်။တခါတော့ကကြားခဲ့ပါလိမ့်ဆရာ။ဒီမှာဟိုအပြင်မှာကားရက်ထားတယ်။သူ့ကားကိုပုတ်သွားတယ်။သူ့ကားကိုပုတ်သွားတယ်။အပုတ်သွားတဲ့အခါမှာတိရတဲ့အခါမှာ security ကလာပြောတယ်။အဲ့ဒီအခါမှာဆရာကနေပြီးတော့အိုးအဲ့ဒီကားဖြစ်သွားတဲ့ဟာကျွန်တော်အကုန်တာဝန်ယူပါတယ်။ကျွန်တော်အကုန်လုံးကောင်းအောင်ပြန်လုပ်ပေးပါမယ်ဒီကားနဲ့ပတ်သက်တဲ့ဆရာ။အဲ့ဒါကြတော့ကျွန်တော်တို့ကပုံမှန် service ကောင်းတဲ့အဆင့် level မဟုတ်တော့ဘဲ beyond expectation ကိုဆရာတာဝန်ယူရဲ့ခုနပြောစမ်းဒါသူ့ရဲ့စိတ်တော့ကမရောက်အောင်တာဝန်ယူရဲ့ဆိုတဲ့အပိုင်းမျိုးဆရာခုနပြောသွားတဲ့ဟာနဲ့ကြုံနေပေါ့နော်အဲ့တော့ကျတော့အဲ့လို level မျိုးလောက်အထိကိုဆရာမြင့်တင်ထားပြီးတော့ခုနပြောစမ်းဒီ service ပေးတယ်ဘယ်ကျွန်တော်နားလဲ of course ဆရာမဝန်တန်းနေအများကြီးရှိရသွားတဲ့ခါမျိုးတွေမှာအဲ့တော့ဆရာကိုယ်ကအဲ့ level မျိုးလောက်ကိုသွားတယ်အဲ့ဒီခါမှာ gap တစ်ခုရှိနေတယ်အောက်ကဆရာခုနပြောသူ manage လုပ်နေတဲ့လူတွေက develop level လောက်ကိုเสีย expect လုပ်ပါတယ်ဆိုတော့ဆရာသူတို့နားလည်အောင်ဘယ်လိုပုံစံမျိုးဆရာ train နေလဲပြီးသွားလို့ရှိရင်အဲ့အမျိုးနားမလည်တဲ့အမျိုးရှိရင်ရောဆရာဘယ်လိုပုံစံမျိုးသူတို့နဲ့ manage လုပ်နေလဲပေါ့အဲ့ဒါဟုတ်ဟုတ်ဆိုတော့ကျွန်တော်ကအများတန်းဟို storytelling လုပ်ရတယ်เนาะဆိုတော့ခုနလိုဟာမျိုးတွေဆိုရင်ဟိုကားဆွဲခံရတယ်လည်းရှိတယ်ကားဆွဲခံတော့အခုတဝက်တော့ယော်တယ်အပြည့်တော့မယော်တော့ဘာလို့ဆိုရက်ချင်တဲ့ရက်နေရာမှာရက်မှာဆိုလို့အဲ့တစ်ချက်ကကိုဒီညာရွေးတဲ့အတွက်ចောင်းသားရဲ့ကားရက်ဆရာမရှိဘူးအဲ့ဒါကိုတာဝန်เนาะဟိုကားရက်ဆရာမရှိတဲ့နေရာမှာအဲ့လိုလှုပ်ထားတာဒီကိုတာဝန်ဖြစ်တယ်မန်လေးမှာလဲစိုက်ကဲရောရပြီเนาะ3စီးဆိုတော့ဟို customer properties ကိုကျွန်တော် safe guard လုပ်ဖို့อ่ะဘယ်လောက်အထိတာဝန်ရှိမလဲဘယ်လောက်အထိတာဝန်ယူရမလဲဟုတ်ကဲ့တို့တာဝန်မယူနိုင်တဲ့အပိုင်းတွေကိုကျွန်တော်စပြောရတာရှိတယ်ဥပမာတကြံနေမှာ laptop တွေပျောက်တယ်အရင်နှစ်က laptop တွေယူလာတယ်တကြံအောင်အเจ้าတကြံအောင်ပြီးတော့အကုန်လုံးသွားကနေတော့လာဆွဲသွားတယ်မနေ့ကအကုန်ယောရတယ်ယောလိုက်တယ်မဟုတ်ရင်ငိုယိုပြီးတော့အိမ်ညသေတော့မလို့ဖြစ်နေဟုတ်ကဲ့ယောပေးတယ်ဒါမဲ့အခုဆိုစပြောတယ်ဘာပစ္စည်းမှမယူလာနဲ့ပျောက်လို့ရှင်လုံးဝတာဝန်မယူပါဒါခါရဲပြောထားတယ်။ဟုတ်ဆိုတော့အေးပြီးရင်ခင်ဗျားသူယူလာရပြောပြီးတော့မယူလာပဲပျောက်သွားဆိုကျွန်တော်အကုန်လိုက်ယော်နေပြီးတော့မှမဟုတ်ဘူးဆိုတော့အဲ့ policy ဘိုင်းမှာတော့ကျွန်တော်ကအမြဲတမ်းဒီကျွန်တော်တို့ meeting တွေရှိတယ်တပတ်ကို all staff ပေါ့နော် all staff မဟုတ်လည်းသူတို့ video နဲ့ဒီ live ပြန်လွှင့်တာတွေရှိတယ်။ဟုတ်ကဲ့။အဲ့အကြရင်ကျွန်တော်ကအဲ့ဒီဟာတွေကိုပြန်ပြောတယ်ပြောရဲပြီးတော့ကျွန်တော်တို့မှာဒီ story telling လုပ်တဲ့စနစ်ပေါ့နော် service failure တွေခုနလိုပျက်စီးသွားတယ်ဥပမာ customer မကြေမနှက်ဖြစ်တာရရှိရဗျာ graduation လုပ်တယ်ဓာတ်ပုံရိုက်တယ်ဓာတ်ပုံပြောက်သွားတယ်မိသားစုလိုက်လာပြီးတော့အလှတွေပြင်ထားတယ်သိရမလားအကြောင်းကရိုက်ပေးတယ်ဆိုတော့ charge လည်းလုပ်ထားတယ်ဟုတ်ကဲ့အော်ဓာတ်ပုံပြောက်သွားလို့ဆိုရမလားအဲ့လိုဟိုဘယ်လောက်ဒေါသထွက်မလဲအဲ့ဒါ emotional distress ဆိုတာအဲ့ဒါကိုပြောတာအော်ဓာတ်ပုံမိုးလေးကျွန်တော်ပြန်ရော်ပေးလိုက်မယ် it's not enough သူဒီဒီပလိုမာရဖို့သူဘယ်လောက်စာကြက်ရလဲတချို့လူတွေမိဘတွေနေဟန်နေခေါ်လာဟုတ်ကဲ့အဲကိုင်းပတ်စံပြန်ယူဘယ်လိုလိုအထိပ္ပယ်ရှိမလဲအကုန်ပြန်ခေါ်မိတ်ကပ်အစားဆုံးပြန်စတူဒီယိုထဲမှာသွားရိုက်နော်ပြန်ဘောင်းနဲ့ခတ်ပြီးပေးလိုက်မဟုတ်ရင် cost တက်တာဗောအဲ့ဒါမှမှတ်တာအဲ့ဒါမှမှတ်တာအဲ့ကိုပတ်စံထိသွားတော့မှအဲ yes ကျွန်တော်လည်းမှတ်တယ်လေကျွန်တော်လည်းမှတ်တယ်လေဘာလို့ဆိုတော့ at the end of the dayultimate responsibility တာဝန်ရှိဆုံးကျွန်တော်ပဲဟုတ်တယ်မလားကျွန်တော်အဲ့ဒီလူတွေခန့်ထားတာလေအဲ့လူတွေအဲ့လိုလုပ်ကျွန်တော်တာဝန်မယ်ဒီဓာတ်ပုံဆရာရွေးတာကျွန်တော်တို့ team မှာရွေးတယ်ကျွန်တော်မှတာဝန်ရှိအပြင်ကလူလုပ်လဲကျွန်တော်မှတာဝန်ရှိအဲ့ဒါလုပ်ပေးရမယ်အဲ့တော့ထိသွားပြီပတ်စံကုန်သွားပြီ okay နောက်တစ်ခေါက်ကြာရင်မလုပ်ရတော့တိတ်ချလောက်ရတော့ဆိုတော့အခုခုနကဆိုကားဆွဲခံရင်ပတ်စံကုန်ဆိုရင်ဟိုခေါင်းထဲမှာထည့်ထားတယ်ငါကားပါကင်ခေါင်းထဲနေရရှာပေးရမယ်ဟုတ် so it's a reminderso when nan you blow လို့လဲဖြစ်သွားတဲ့ဟာတွေကကျွန်တော်က history ရေးတယ်လို့ခေါ်တယ်ဟုတ်ကဲ့ရေးရတယ်ရေးတယ်ရေးပြီးသွားရင်ကျွန်တော်က meeting နေကြရင်တစ်ပတ်နှစ်ချိန်အဲ့ဒါပြန်ဖတ်ပြအဲ့တော့ဘယ်နည်းဘယ်နှလားကတော့အဲ့တော့ចောင်းသားကတော့ဒီလိုတွေစိတ်ဆိုးရတယ်ဘာတွေဖြစ်သွားတယ်ဟုတ်ကဲ့အဲ့တော့ history ကတော့ customer service နဲ့ပတ်သက်တာတော်တော်များတယ်ဒါပေမဲ့တခြားဘိုင်းတွေလည်းပါတယ်ဟုတ်တခြားဘိုင်းတွေလည်းပါတယ်ရုံးနဲ့ပတ်သက်တဲ့ကောင်းတာမကောင်းတာပေါ့အများသွားပြန်မကောင်းတာတွေပြန်
အဲ့ဒါဆိုရင်ကျွန်တော်တို့ပြန်ပြီးပြောရတယ်ဘာဖြစ်လို့လဲဆိုတော့အရှိမဖြစ်ခဲ့တဲ့ဟာကအဲ့ဒီဝန်ထမ်းတွေကတခါကြီးထွက်သွားတယ်နောက်လာတဲ့လူကမသိဘူးမသိအစပြန်မှားတယ်ဟုတ်ကဲ့ဆိုရင်ဒီ organization တွေအမှတ်တညာမရှိတော့အဖွဲ့အစည်းဖြစ်တယ်မှားပြီးသားထပ်ထပ်မှားနေရင်ကျွန်တော်ပြောတယ်အမှားတဲ့မှားအမှားတဲ့မှားရင် we're doing new things အသက်တွေလုံနေတယ်ကောင်းတယ်ခေစားမရှိဘူးအဲ့ဒီတော့စူးစရာမရှိဘူးအမှားဟောင်းကိုဆဲကပြန်မှားတယ်ဆိုတော့ကိုသုံးကြတယ်ဟုတ်ကဲ့ဒါမဲ့အဖွဲ့အစည်းအနေနဲ့မှာခုနပြောတဲ့ပြဿနာထွက်လိုက်ဝင်လိုက်ဆိုတော့နောက်ကလူမသိမသိရင်ဘာလို့ history စာအုပ်ထားတယ် history ရေးတယ်ပြန်ဖတ်ပြီးတော့ system နဲ့ SOP တွေရေးရပါဘော procedure တွေရေးထားတယ်ဟုတ်လားခုနလူမျိုးအတန်းမရှိဘဲနဲ့အကြောင်းသားရောက်လာရင်ယော2000ယော်ရမယ်ယော်ရင်လဲ cycle နဲ့ထည့်ပြီးတော့ဘလို့မှတော့သဘောမထားပါနဲ့ဟုတ်လားနော်အဲ့တော့ဒါလေးဆိုတော့အဲ့လိုပြောရတယ်ဆိုတော့ဘာလို့လဲဘလို့စိတ်ဆိုးမှာပေါ့နော်စိတ်ဆိုးမှာပေါ့ဟုတ်လားတရက်ကလေးနားရတယ်ဆိုတော့တနေ့မနေ့ရောက်လာတယ်အလားကလေးတွေအိမ်မှာထားခဲ့တယ်စိတ်တွေစိုးတော့ပေါ့ဆိုတော့ကိုဘက်ပေးရောရပြီဆိုရင်ပါတယ် report လုပ်လို့လုပ်ကိုလုပ်ရတယ်ဟုတ်နော်ဆိုတော့ budget ထဲမှာဝင်လာပြီဝင်လာပြီဆိုတော့ then we see the number ဆိုဒီနေ့ဘယ်လောက်တောင်စိုးတယ်အဲ့ဒီကိစ္စ so we can measure ဆိုတော့အဲ့ဒီစနစ်နဲ့ပဲဟိုပတ်စံနဲ့ပတ်လိုက်ရင်ကုန်ပြီးရလို့မဟုတ်ဘူးဒါမဲ့ there's a financial the of la ဟို impact ကအများအန်းရှိနေဆိုရအောင်ဟုတ်အဲ့တော့ဆရာဒီ financial အကြောင်းပြောရင်းနဲ့ကျွန်တော်တို့ဒီ show ရဲ့အာဒါစိတ်ဝင်စားကြအကောင်းဆုံး topic ကိုကျွန်တော် move လုပ်လိုက်ပါမယ်။ဟုတ်။ဘာလို့ဆိုကျွန်တော်တို့ကဒီဟာမှာအဓိကဒီ money conversation နဲ့ပတ်သက်တဲ့ကိစ္စကိုကျွန်တော်တို့ကပြောချင်တယ်။ဟုတ်။အာလူငယ်နေနဲ့လည်းဒါစိတ်ဝင်စားရတယ်ခုနပြောလိုမျိုးအာဒီလို level ဒီမှာဒီလိုဟာမျိုးလုပ်နေရခြင်းဘာတွေကတော့ခုနပြောလိုဘယ်လောက်တော့သူတို့ expect လုပ်ထားလို့ရမလဲ။ဆရာခုနပြောရတာမှာဆိုတော့ရှင်းတယ်ဒါဟို motivate မလုပ်တာတော့မဟုတ်ဘူးခုနပြောလိုမျိုးဟာချိလာတာအကုန်လုံးလည်းခုနပြောလိုအကုန်ဝါနိုင်တယ်ဒီဟာမှာကိုယ့်ဘောကိုတာဝန်ယူကိုယ့်လုပ်ကိုယ်လုပ်တယ်ဆိုတဲ့နေရာမှာပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီ money conversation ဟာကိုမစခင်ပါဆရာမေးခွန်းလေးတစ်ခုပေးခြင်းတယ်ဆရာအခုလုပ်နေကိုယ့်ရဲ့အလုပ်ကိုပေါ့ strategy first ကို how much do you love strategy first ကိုဆရာဘယ်လောက်ထိခဏပြောလို့မျိုးညှိတွယ်လဲ strategy first မှာဆရာလုပ်နေရတဲ့ဟာအဲ့ဒါလေးကိုကျွန်တော်ပြခြင်းတယ်ဆရာဟုတ်အာညှိတွယ်တာမကောင်းဟုတ်ကဲ့ဟုတ်ကဲ့နော်ဒါမဲ့လေအဲ့ဒါကပဲဟိုဘာနဲ့တူလဲဆိုတော့လို့ကျွန်တော်ပြောတယ်နော်ဟိုထောင်ကြီးကြီးစောင့်နေတယ်လို့ပဲဒါတရားနဲ့တွေ့လို့ရှိရင်နော်ထောင်ကြီးကြီးစောင့်နေတယ်လို့နော်ထဲ့သမျှကိုယ့်အတွက်အလောင်းပိတ်ပဲအဲ့ဒါတော့အသေးချာပဲဘာလို့ဆိုတော့ကျွန်တော်10နှစ်လုံးလုံးတပတ်တည်းနားရဆိုတာလုံးဝမရှိဘူးကျွန်တော်တပတ်တည်းလုံးဝမနားဘူးအင်္ဂါနေ့နားမယ်လို့ပြောတယ်သေနိုးကျွန်တော်အင်္ဂါနေ့ဆိုနားတယ်လို့ပြောတယ်ပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ plan ထိုင်ဆွဲတာအယုံမှပဲထိုင်တာဟုတ်ဒါပေမဲ့ဘယ်တော့မှနားလို့မရှိဘူးအင်္ဂါနေ့တော့ appointment မပေးဘူးဆိုတာပဲရှိတာ10နှစ်လောက်ရှိပြီဟိုခီးသွားရင်တော့မှဟိုရုံးဝလူတွေခေါ်သွားပြီးတော့သူတို့ကိုကျွန်တော် motivate လုပ်ရတယ် like ပြရတယ်အဲ့ဒါကြီးဆိုတော့တခါမနားသေးဘူးဟုတ်ကဲ့ဆိုတော့ဘယ်လောက်ချစ်လဲဆိုတော့အဲ့ဒါလိုပဲပေါ့နော်အဲဆိုကျွန်တော်က work life integration လို့ပြောတယ်နော်ကျွန်တော်ရုံးကလူတော်တော်များများလဲအဲ့လိုဖြစ်နေ work life balance လာမပြောနဲ့ work life integration ဟိုဒီမှာပဲဒါပဲဒီဟာပဲလုပ်တယ်ဒါပဲ this is my lifestyle ပဲကျွန်တော်ခုနမေးခွန်းကိုဘာလို့မေးလဲဆိုတော့အဓိကကျွန်တော်တကယ်အဓိကမေးချင်တဲ့စိတ်ဝင်စားတဲ့မေးခွန်းကအခုလာပြီပေါ့နော်အဲ့ဒါအထုတ်ကိုကျွန်တော် pre ဆရာခုနမေးခွန်းဆရာဘယ်လောက်ချစ်လဲဆိုတော့ကျွန်တော်သိချင်လို့မေးတာဘယ်လောက်ညှိတွယ်နေလဲဆိုတော့အဲ့တော့ကျွန်တော်တို့သိရတယ်ဆရာက future generation တွေကို value အများကြီးထားတယ်တို့တော့ပို့ဒါကြောင့်မလို့လဲဆရာမှာဒီ policy တခုရှိတယ်ဒါအရက်နဲ့ပတ်သက်တဲ့ဟာ tobacco နဲ့ပတ်သက်တဲ့ဟာလို့လိုက်တယ်အဲ့လိုဟာမျိုးတွေကိုဆရာ service မပေးပါဘူးလို့ဆရာ claim လုပ်ထားတယ်အဲ့တော့ဟိုဟာအဲ့ဒါကောင်းပါတယ်ဆရာကျွန်တော်ပြောလဲကြရတယ်ဆရာခုနလုပ်တဲ့ဟာဒါပေမဲ့ကျွန်တော် case တခုကို less assume ပေါ့နော်ကျွန်တော်ယူဆကြည့်အောင် case တခုအဲ့တော့အဲ့ case တခုကဟို let's say တကယ်လို့ဒီ economic crisis ဖြစ်တဲ့ဒီ situation ဆရာဖြစ်လာပြီးတော့ဆရာကအတင်း pressureဆရာမဝင်လာဘူးဒီ strategy first survive ဖြစ်ဖို့အတွက်ဥပမာပေါ့နော်ဝင်လာပြီဒါတွေကိုဆရာ service မပေးဘူးဆိုရင်ဆရာအနေနဲ့ရက်တည်ဖို့အတွက် strategy first အနေနဲ့10နှစ်ကျော်ဖြတ်တန်းပြီးတော့ရက်တည်ဖို့အတွက်ခက်ခဲနိုင်တဲ့ situation တစ်ခုရောက်လာခဲ့မယ်ဆိုရင်ဆရာချစ်တဲ့ strategy first ကိုဆရာဘာလို့ပြောလို့ survive ဖြစ်အောင်လို့ဒီဟာတွေကို service ပေးမလားဒါမှမဟုတ်ဆရာမ option နောက်တစ်ခုအနေနဲ့ okay ဒီ deeply ဖို့တော့ပြောင်းနိုင်ဘူးဒီဟာကို service မပေးဘူး strategy first ကိုရက်လိုက်တော့မယ်ဆရာဟုတ် basic ပေးဟာမျိုးဖြစ်နိုင်မှာဆရာဟုတ်အဲ့ဒီ value system မှာတော့ခေါင်းထဲမှာဝန်ထမ်းတွေကိုအကုန်လုံးပြောထားပါဗောနော်ဟုတ်ဆိုတော့ရှေ့မှာလည်း refund ပေးတာတွေလည်းရှိတယ်။အကြောင်းသားတက်နေပြီးတော့အလုပ်ရပါပြီဆိုလာပြောတယ်။အဲ့ဆိုတော့ policy ရ refund ပေးလိုက်တယ်ဗောနော်။ဆိုတော့ဟိုခုန case မျိုးကြတော့ကျွန်တော်လည်းပြန်စဉ်းစားပါတယ်။ဟုတ်တယ်။ဟိုသူတို့တကယ် move on လုပ်ချင်ဘယ်လိုလုပ်မလဲဗောနော်။ဆိုတော့ဟိုကိုကကိုအကြောင်းသားဖြစ်လာပြီဆိုတော့ကိုကအပြည့်အဝတာဝန်ယူချင်တယ်။အကြောင်းသားဟောင်းနေဆိုအခုထပ်ဒီစာလာမေးရာရှိတယ်။ချက်ထဲရတယ်ဗောဖြစ်အချိန်ပြေပြန်ဖြေပေးလိုက်တာများတယ်။ဆိုတော့ဟိုငါတင်ပြီပဲအကြောင်းရဲ့ policy ကလည်းအဲ့ဒါ lifetime service lifetime service ဆိုတာဟိုတယောက်ကကျွန်တော်တို့ကြောင်းသားဖြစ်ပြီးရင်ကျွန်တော်တို့ကတစ်သက်လုံး serve လုပ်အောင်ဟုတ်
နော်ဆိုတော့ lifetime service ကကျွန်တော်တို့ရဲ့ဟိုခိုင်ကြတ်ထမှာပါတယ်ဘာလို့ဆိုတော့ lifelong learning ကိုကျွန်တော်တို့အားပေးချင်တယ်ဆိုရင်ဒီဘက်ကလည်း lifetime service နဲ့မှာ match ဖြစ်မယ်အားကြောင့်ကျွန်တော် seminar လုပ်တယ်ဘာတွေလုပ်တယ်ဟလာဦး SFUX မှာဆိုလဲအတန်းနေ free တွေကျောင်းသားဟောင်းနေဆိုလဲပြန်ပေးတာရှိတယ်ဒါရီကတောက်လျှောက်ကကျွန်တော်တို့လောက်ရမှာပဲဆိုတော့အဲ့ဒီလိုမျိုး support ပေးမှာဖြစ်တဲ့အတွက်ခုနကလုပ်တယ်ဆိုရင်ကျွန်တော်တို့ဒါ balance မဖြစ်တော့ဘူးနော်ဟိုတစ်ဖက်မှာမိစာတစ်ဖက်ရေမုတ်တစ်ဖက်ဖြစ်နေတယ်တစ်ဖက်မှာ HRD ပြောပြောတစ်ဖက်မှာကဟိုဖြစ်တယ်ပေါ့နော်ဟိုဆိုတော့ကျွန်တော်လူတယောက်တောက်နေကြောင်မပြောပါဘူးဟုတ်ကဲ့နော်ဒါပေမဲ့ဟိုခုနလုပ်ငန်းနေအနေထားကြရင်တော့ဒါတို့အနေနဲ့ကလည်းတို့ရဲ့ရည်ရွယ်ချက်ကလုပ်ငန်းတိုးတက်ဖို့ရာဆိုတာတို့ရဲ့ရည်ရွယ်ချက်ဖြစ်တယ်ဒါတို့လည်းလုပ်ဆောင်ပါပဲနော်အဲ့လိုခါမှာတခုတချို့တွေကဘာလုပ်ရလဲဆိုတော့ကလေးတွေကိုသွားပြီး target လုပ်ရတာရှိတယ်consumption rate တက်အောင်လို့เนาะဒါတွေလောက်ရတာရှိတယ်အဲ့တော့ healthy consumption ဖြစ်မဖြစ်ဆိုတာကဘယ်သူတာဝန်ယူနေလဲဒီဒီဘိုင်းနေမှာကျွန်တော်တို့ဒါသဘောမတူစရာတွေအများကြီးရှိလာတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းအလုပ်မလုပ်ချင်ဘူးဒါပဲဟုတ်ကဲ့ဆရာဟုတ်ကောင်းပါဟုတ်အဲ့တော့အခုကျွန်တော်ဒါနောက်ဆုံးပိုင်းကိုရောက်လာပြီပေါ့เนาะဟုတ်ကဲ့ဆရာကိုကျွန်တော်မေးချင်တာဆရာတို့ဆို10နှစ်ကျော်ကာလလောက်ကိုဖြတ်တန်းလာခဲ့တယ်အဲ့တော့ဖြတ်တန်းလာခဲ့တော့ကျတော့ចောင်းသားအရေးအတွက်နဲ့ဆိုဆရာတို့ service ပေးခဲ့တဲ့ចောင်းသားအရေးအတွက်ဆိုရင်ဒါဘာလောက်ပေါင်းညံအောင်ရှိနေပြီလဲဆရာအာ4000လောက်ရှိပြီ4000လောက်ရှိပြီဟုတ်4000လောက်ရှိပြီပေါ့နော်ဆက်စချင်းနှစ်တရာတော့နည်းပါတယ်တစ်နှစ်မှဟို50 60နဲ့တက်လာတာလေဆိုတော့အခုကတော့ဟို3-5000လောက်ရှိပြီပေါ့လေအာဘာလောက်ပေါင်းဆိုရင်ဒီ journey တစ်ခုလုံးစာဆိုဆရာ4000ချောင်းလောက်ရှိပြီဟုတ် mostly ကရန်ကုန်ကလူတွေများတာဟုတ်ရန်ကုန်ကများပါတယ်ဟုတ်အခုကတော့မန္တလေးမုံရွာလည်းဖွင့်ထားတယ်ပေါ့နော်ဆိုတော့မန္တလေးကတော့မစိုးပါဘူးမုံရွာကတော့သေးပါသေးတယ်ဟုတ်အဲ့တော့ဆရာစီမှာဒီ strategy first မှာပေါ့နော်ဒီပုံမှန်ကျွန်တော်တို့ဒီ MBA တို့ဘာလို့မဟုတ်ခင်တဲ့ proper education တခုကိုအစင်တန်းမြည့်ရဲ့ education service တခုကိုယူချင်တဲ့လူတယောက်အတွက်ဆိုရင်ပတ်စံဘယ်လောက်တော့တောင်းရလဲအဲ့ကြောင့်လားတယောက်ကကျွန်တော်တို့စီမှာအတန်းဈေးမျိုးစုံရှိတယ်ဟုတ်ကဲ့ဆိုတော့ခုနပြောလို့တသိန်းကျော်ကနေပြီးတော့မှဟလာဟို MBA EBS MBA ဆိုလို့ရှိရင်180လောက်ထိ range အဲ့လောက်ရှိတယ်ဆိုတော့ဟုတ်ဟုတ်ဆိုတော့အခုကတော့အဲ့ဒီထက်ကိုပို့ပြီးတော့တက်နိုင်အောင်ပေါ့နော်ဆိုတော့ကျွန်တော် SFUX ကနေပြီးတော့ဟို online platform လုပ်လိုက်တာလုပ်လိုက်ပြီးတော့မှအဲ့ဒီပုံမှာကြာတော့ပို့ပြီးတော့တက်နိုင်အောင်တက်တာအောင်ပေါ့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်လုပ်နေတချို့ free ပေးထားတဲ့တန်းတွေရှိတယ်တချို့18000 19000လည်းရောင်းတဲ့တန်းတွေရှိတယ်ဆိုတော့ဟိုဘယ်လို level က free ဖြစ်တဲ့လဲအဲ့ဒါတွေကတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ချိန်ပြီးတော့လုပ်သွားမှာပေါ့နော်အဲ့တော့ကျွန်တော်အခံယူချက်ကတော့ကျွန်တော်ကတော့ဟို for profit private higher education เนาะဖြစ်တဲ့အတွက်profit ကကောင်းသလား education ကလှုပ်ရှားလို့ရသလားဒါတွေကလည်းကျွန်တော်တို့ခဏခဏမေးခံရတယ်เนาะပညာရေးနဲ့လှုပ်ရှားတယ်ဆိုတော့ကျွန်တော်အေးငါအလုပ်လှုပ်ရှားတာငါပညာရေးနဲ့တောင်းစားတာလည်းမဟုတ်ဘူးเนาะဟုတ်တယ်မလားเนาะခိုးစားတာလည်းမဟုတ်ဘူးဆိုတော့ profit ဒီကျွန်တော်တို့ motivation တစ်ခုလည်းဖြစ်စေတယ်ခဏပြောတဲ့အထက်မှာလည်းပါတယ်ပေါ့เนาะဆိုတော့ကျွန်တော်တို့ကပိုကောင်းအောင်လုပ်မှပဲဒီ healthy profit ကရှိမယ်ဆိုတဲ့အတွက်အများအားကျွန်တော်တို့က continuous improvement တွေလုပ်ရတာရှိတယ်နော်ပြီးတော့ဈေးကွက်လိုအပ်ချက်နဲ့ကိုက်ညီအောင်လို့ကျွန်တော်အများအားစဉ်းစားပြီးလုပ်ရတယ်လည်းရှိတယ်ပေါ့နော်ဆိုတော့အတန်းတန်းက4-5သိန်းမပေးချင်ဘူးဆိုလို့ရှင်မတက်နဲ့နော်အဲ့ဒါပဲကျွန်တော်အခံယူချက်ရှင်းရှင်းလေးပဲဆိုတော့ education ဒီ free ဖြစ်တဲ့လားဆိုတော့ဖြစ်တဲ့နဲ့ subject တွေရှိတယ်ဖြစ်တဲ့နဲ့အဆင့်အထိရှိတယ်ပြီးသွားလို့ရှင်ကျွန်တော်တို့ကတန်ဖိုးတစ်ခုမရှိဘူးဆိုရင်တန်ဖိုးမထားတာဖြစ်သွားရင်အဲ့ဒီဟာကိုကျွန်တော်တို့ကဘယ်လို value capture မှမလုပ်နိုင်ရင်ကျွန်တော်တို့ဆရာမတွေကိုကျွန်တော်တို့က short ပြီးပေးရတော့ဆိုတော့ကျွန်တော်တို့ဆရာမတွေကို bully လုပ်နေတာဖြစ်နေပြီဆရာမတွေကိုကျွန်တော်တို့ကအနိုင်ကျင့်တယ်လို့ဖြစ်နေမယ်။ဟုတ်ကဲ့။အဲ့တော့ဆိုရင်ဒီ system က balance မကောင်းတော့ဘူး။ win-win မဟုတ်တော့ဘူး။ဟုတ်တယ်မလား။ခုနကပြောတဲ့အနစ်နာဆိုတဲ့စက်လုံးမှာကျွန်တော်အတွက်ဒါ win-win မဖြစ်နေဘူးဆိုရင်ရေရှည်မှာ sustainable မဖြစ်ဘူး။ရေရှည်မှာဒီဟာဒီပိုကောင်းလာဖို့ရမရှိနိုင်ဘူး။ကျွန်တော်ကအဲ့လိုမြင်တယ်။မြင်တဲ့အတွက်ပေးနိုင်တဲ့လူပေးမပေးနိုင်တဲ့လူတာဝန်ရှိတယ်ဆိုတာကျွန်တော်ကောင်းတဲ့မှာမြေထည့်ထားမယ်။ထည့်ထားမယ်။ပြီးတော့အဲ့ဒီလူတွေအတွက်ကိုကျွန်တော်ဘယ်လိုအခွင့်အရေးဖန်တီးပေးမလဲကျွန်တော်လုပ်မယ်။နော်ဒါမဲ့ပေးနိုင်တဲ့လူစီက value capture ကကျွန်တော်တို့အတွက်အရေးကြီးတယ်မဟုတ်ရင်ကျွန်တော်တို့လုပ်ချင်တာလုပ်လို့မရဘူးနော်ဒီလုပ်ငန်းဒီចောင်းသားចောင်းသူတွေရဲ့ပတ်စံနဲ့ပဲကျွန်တော်တို့ကယက်တည်နေတာဖြစ်တယ်လုပ်ငန်းချဲ့သမျှဒီဒီចောင်းသားចောင်းသူတွေရဲ့ငွေနဲ့ပဲယက်တည်နေတာဖြစ်တယ်ဆိုတော့အဲ့ဒီဟာမှမရလို့ရှင်ဒါဟာကရေလျှောက်သွားလို့မရနိုင်ဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီဝင်ငွေတစ်ခုကတော့ရှိဖို့လိုတယ်ဒါကြောင့်ကျွန်တော်တို့မှာ charge လုပ်တဲ့အပိုင်းရှိတယ်ဒါမဲ့တစ်ချိန်တည်းမှာပဲခုနအခွင့်အလမ်းပေးရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ကအမြဲတမ်းစဉ်းစားတယ်အမြဲတမ်းကျွန်တော်တို့အဲ့ဟာကိုဖန်တီးမယ်နော်ဆိုတော့အခုလည်းဒါလုံနေပါတယ်အရင်တော့ဆိုလဲကျွန်တော်တို့ဒီမှာ free ဖွင့်တဲ့အတန်းတွေရှိတယ်ဒါဟို set down ဟိုဥစားပေါ့တက်ကတူအောင်စကျောင်းသားတွေဆိုလို့ရှင်တို့ career skill ဆိုပြီးတော့ကျွန်တော်သင်ပေးထားတာရှိတယ်အဲ့တော့တပတ်တပြားမှမရှိဘူးစာအုပ်ကစာအုပ် free ပေးလိုက်တာ certificate ကစာအုပ်အကုန်လုံးဆိုတော့အခုလည်းကျွန်တော်တို့ဒီလိုစံစံပေါ့နော်ဒီ SFUX ပေါ်မှာကျွန်တော်လုံနေရရှိပါတယ်ဟုတ်ဟုတ်ကဲ့ပါဆရာကောင်းပါရဲ့ဆရာအခုဆွေးနွေးပါတဲ့ဟာတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီခုကြည့်နေတဲ့ audience တွေနည်းနည်းလည်းသဘောကျနဲ့တက်လိုက်မယ်လို့ကျွန်တော်ယူဆတယ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်အခုဒီမှာကျွန်တော်တို့ကြည့်နေတဲ့ audience တွေထဲမှာ
လူငယ်လည်းပါနိုင်တယ်လူကြီးတွေလည်းပါနိုင်တယ်အဲ့တော့တစုံတူကဆရာလူမျိုးခုနပြောလူမျိုးဒီ level မျိုးဒီလိုပုံစံမျိုးကိုသူတို့အနေနဲ့လည်းအခု maybe just graduate နောက်10နှစ်လောက်ကျမှအဲ့လိုပုံစံမျိုးဖြစ်ချင်တယ်အဲ့လိုမျိုးဖြစ်ချင်တဲ့လူမျိုးသူ့အတွက် success ကအဲ့လိုပုံစံမျိုး measure လုပ်ထားတယ်လူတွေ contribute လုပ်ချင်တဲ့ education service တွေကိုသူဝင်ချင်တယ်စာသင်ရတာကိုကြိုက်တယ်ဝါနာပါတယ်ကိုယ်တိုင်လည်းစာပေကိုမြန်လို့တယ်အဲ့တော့အဲ့လိုလူမျိုးတယောက်အဲ့လိုဖြစ်ချင်တဲ့လူမျိုးတယောက်အတွက်ဆိုရင်ဆရာသူတို့ရဲ့ future ကို change ဖြစ်သွားနိုင်တဲ့ advice မျိုးတခုခုဆရာပေးပေးပါဆရာဒါနောက်ဆုံးအပိတ်ပေါ့ဟုတ်ကဲ့အကြောင်းလုပ်တဲ့လူအတွက်ကတော့ဟို advice ကတော့ပေါ့နော်အဓိကကတော့ဒီပညာမာနပေါ့နော်ဟုတ်ကဲ့ဆိုတော့ပညာတတ်တယ်ဆိုပညာမာနနဲ့ငါတို့ကဘာဖြစ်တယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ဆိုအကုန်လုံးတောင်းမှန်တယ်ဟလာဆရာကြီးလည်းကျွန်တော်ကအကုန်လုံးဆရာခေါ်လို့ရတယ်ဘာလို့လဲတကယ်လဲတို့လည်းဆရာပဲလေနော်ဟိုဟိုအကြောင်းသားလည်းကျွန်တော်တောင်းမှန်ဆရာရှိတောင်းမှန်မှာပဲဟလာဆိုဟာဆရာဘာလို့အများလားလိုက်တောင်းမှန်နေလဲဟလာဆရာ level နဲ့ဘာလို့ငါ level ဆိုတာလေငါသူပစံယူတာငါမှာတာဝန်ရှိရငါတာဝန်ရှိဆုံးလူဆိုလိုအပ်ရငါတောင်းမှန်ရမှာပဲဒီလိုပဲပြောအဲ့တော့ပညာမာနခုနေသေးရတော့အเจ้าနေအောင်မြင်ဖို့ရမရှိနိုင်ဘူးဟုတ်တယ်မလားအဲ့တော့ပညာမာနဆိုတာလေရှိတယ်သလားဆိုတာလေကျွန်တော်အများရမေးနော်ဟိုကျွန်တော်ကတော့မရှိတယ်ဦးမဲ့ထင်တယ်ဟိုပညာတက်ပြီဆိုတော့မာနကမရှိတဲ့တော့ဘာလို့လဲဆိုတော့မပြည့်တယ်ဦးမဘောင်းမကတ်တာနော်အဲ့အတွက်ကြောင့်မလို့အဲ့ဒါကြီးကမရှိလေကောင်းနေပဲမာနဆိုတာကြီးကဒါအာဟုသူစိတ်ကြီးအဲ့ဒါကြီးကမရှိလေကောင်းနေပဲပညာတက်ပြီဆိုတော့အဲ့ဒါကိုဘယ်လောက်ထိနိုင်လဲအဲ့ဒါမှပဲဒါပညာရေးနဲ့လှုပ်ချင်တယ်ဆိုရင်တော့အဲ့ဒါသိရင်တော့ရအောင်မြင်နိုင်တယ်ဟုတ်ကဲ့ဆရာဟုတ် thank you ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်